ချစ်နေတာသိရင်ကိုရှားပါပြီအများကြီးမျောလင့်ထားခြင်းပေမဲ့အများကြီးမျောလင့်လို့မရနေတဲ့အခြေအနေတွေဆိုတာအမြဲတမ်းရှိတတ်တာပဲမဟုတ်လားကိုဟာငယ်ဘဝကိုလမ်းကြီးလိုက်တိုင်းအနာတရားတွေကိုအမြဲတမ်းပြင်းမြင့်တတ်တဲ့လူသားတစ်ယောက်လေတစုံတစ်ယောက်ကိုအနာတိုးကပ်လာတာပဲဖြစ်ဖြစ်ကိုကတွင်ငိသွားတာပဲဖြစ်ဖြစ်ကိုကြောင့်အဲ့ဒီလူကနာကျင်ရမယ်ဆိုရင်ပထမဆုံးကောင်းထဲစောက်ဝင်လာတာကဆွန့်လွတ်လိုက်ဖို့ရယ်ပြီးတော့ငါနဲ့မထိုက်တန်ပါဘူးဆိုတဲ့အတွေးမျိုးတွေပဲအမြဲတမ်းဝင်လာတတ်တယ်ကိုကတယောက်တည်းတိမ်ငင်နေတတ်တဲ့လူတစ်ယောက်လေကိုမျောလင့်မိတဲ့အရာတွေဆိုဆုံးရှုံးရတာတွေများလို့တခုခုဆိုဆွန့်လွတ်ဖို့ကပဲအမြဲတမ်းစပြီးတော့တွေးဖြစ်တယ်တတိကြောင်တာတော့ဘယ်ဟုတ်ပါမလဲကလေးရဲ့ဒါပေမဲ့ကိုတွေ့တာမိတဲ့အရာတစ်ခုကိုအမြဲတမ်းဆုံးရှုံးလိုက်ရရင်ဆိုတဲ့အတွေးတွေနဲ့ကြောက်နေခဲ့မိတာသိချစ်တယ်ဆိုတဲ့စကားတွေအမြဲတမ်းတစ်ဖွားဖွားပြောနေခြင်းတဲ့စိတ်တွေကိုထိန်းပြီးဒီအခြေအနေလေးတွေကိုမပြောင်းလဲသွားအောင်မအေးဆက်သွားအောင်ပဲကို့မှာအမြဲတမ်းတတိထားနေရတယ်မျက်နှာအမူအရာလေးပြောင်းသွားရင်ငါကြောက်များလားဒီလောက်ပဲတွေးတတ်ခဲ့တာကလေးရဲ့မျက်နှာမိတဲ့မင်းကိုအဆအဆင်ပြေပါစေဆိုတဲ့ဆုတောင်းတွေအမြဲတမ်းတောင်းနေမိတဲ့လူတစ်ယောက်မို့ကိုဟာမင်းအတွက်အနောက်အရှက်ဖြစ်စေခဲ့မယ်ဆိုရင်ကိုဟာကြံခဲ့ပေးဖို့ပဲတွေးမှာပါမပိုင်ဆိုင်ချင်ဘူးလားဆိုတဲ့အဲ့မိကွန်းတွေကိုသိဖြေချင်တာပဲမနက်ခင်းတွေနိုးလာရင်မင်းမျက်နှာလေးကိုငေးပြီးကော်ဖီတစ်ခွက်တောက်ချင်နေမိတာမင်းရဲ့ပျော်ခြင်းမပျော်ခြင်းတွေကငါရဲ့အရာတိဥတုတွေဖြစ်စေချင်ခဲ့တာမင်းရဲ့လက်ဖွားနုနုလေးတွေကိုအမြဲတမ်းဆုပ်ကိုင်ထားချင်မိတာဒါပေမဲ့တချို့အရာတွေကအကြာကြီးဝေးဖို့ခဏလေးတွေးခဲ့ကြတာမျိုးတွေလေပိုင်ဆိုင်ဖို့အိမ်မက်တွေစက်မှတ်နေလို့ရပေမဲ့ကို့အနေနဲ့အမြင့်ဆုံးဆိုရင်ချစ်နေတာကိုမင်းသိတယ်ဆိုရုံလောက်နဲ့ပဲရပါတယ်မချစ်ပါဘူးချစ်ပါတယ်ဆိုတဲ့အဖြေတွေပေးဖို့ဆန္ဒမရှိရင်မပေးလဲဖြစ်တယ်ငါတို့တွေဒီဆက်ဆံရေးလေးကဒီထက်ပိုအေးဆက်မတွားစေချင်ရုံလောက်ပါပဲဒါမှမဟုတ်ကိုမျက်နှာရတဲ့သက်ရှိလေးကိုဆုံးရှုံးလိုက်ရတဲ့အရာတစ်ခုအဖြစ်ထပ်ပြီးမမြင်ချင်တော့ရုံပါ